ဒီညမှာဆိုရင်ဒါကျွန်တော်တို့လက်နက်ကင်ဒေါ်လာရေးကိုပြန်ဆက်စစ်တဲ့ဆိုတဲ့သဘောဆွေးနွေးဖို့ပေါ့နော်ဒီမှာဆိုရင်နားလည်တဲ့အတိုင်းဝိုင်းကဒါဆရာသမားတွေလည်းပါတယ်လက်နက်ကင်ကန္တာတွေလည်းပါတယ်ပေါ့ဗျာနေပဲတိတိမှကျွမ်းကျင်သူတွေဖြစ်တဲ့ပါဝင်ခဲ့တဲ့အဲ့လိုတီးတဲ့လူတွေနဲ့ဆွေးနွေးပြီးတော့ကျွန်တော်တို့ပြန်ဆက်စစ်ကြည့်တာပေါ့နော်လာယာနဲ့လာယာပဲပြောပြောစင်ကက်ဖြစ်စင်လို့ပဲတတ်မှတ်မှတ်ပေါ့နော်ဒီပုံမှာကျွန်တော်တို့တွေကကျွန်တော်တို့အခြေအနေအမှန်ကိုတိမတာပဲရှိဖြစ်လာမယ့်အနေထားကိုကျွန်တော်ကောက်ကောက်ကောက်တက်လို့ရမယ်လို့မြင်ပါတယ်အလောဟာတော့ပါဝင်ပြီးတော့ဒီလိုဆွေးနွေးပေးဖို့လည်းလိုပါတယ်ပေါ့ဗျာပြီးတော့မြန်မာလက်နက်ကိုက်တော်လာရတာကျွန်တော်တို့တွေကတိတ်ချပါတယ်ဒီစကောက်ဝိုင်းကနေပြီးတော့အဖြေရှာဖို့လည်းမဟုတ်ပါဘူးတော်တော်ရှုပ်ထွေးပြီးမရေမရကန်တာတွေများတဲ့အနေထားမှာဆိုရင်ဒါဟာလမ်းကြောင်းတစ်ခုကိုကျွန်တော်တို့တောက်တက်တာနဲ့2024မှာမြင်ရနိုင်တဲ့အနေထားတစ်ခုကိုကျွန်တော်တို့တွေဆက်စစ်ကျူတင်ပြီးတော့ဒါခံမှန်းတာတော့ပါပဲလို့ကျွန်တော်တို့နားလည်ပါတယ်ကျွန်တော်နိုင်ငံတကာအတိုင်းအတာတွေစိတ်ခေါ်မှုတွေရင်ဆိုင်နေရတာတွေကိုလည်းဒါဟိုဆွေးနွေးပြောဆိုပြီးတော့ဒါကိုကျွန်တော်တို့တွေပုံဖော်ကြည့်တဲ့သဘောပါပဲပေါ့နော်ဒီပေါ်ကနေပြီးတော့အတိအကျကျအဖြေတစ်ခုရဖို့အတွက်အမခန့်ချက်ကျွန်တော်တို့မရှိပါဘူးမပေးတဲ့မပေးထားနိုင်ပါဘူးပေါ့နော်တော်တော်လေးရှုပ်ထွေးတဲ့မြန်မာနိုင်ငံအနေထားမှဆိုရင်2024မှာဖြစ်လာနိုင်တဲ့လက်နက်ကတော်လာရေးရအရေးတစ်ခုကိုကျွန်တော်တို့တွေဟိုရှူတာအဆောက်အအုံကြီးစဉ်းစားကြည့်တဲ့သဘောပါပဲကျွန်တော်ဒီမှာစားလိုက်ပါမယ်ဒီအခုကျွန်တော်သိတဲ့အတိုင်းဆိုရင် IUG အစိုးရမှမန်တိုင်ကြီး၄ရက်နဲ့တွားနေတယ်ပေါ့ခင်ဗျာဟုတ်ကဲ့ဆရာပုံညာစားလိုက်မယ်ခင်ဗျာနော်ဟုတ်ကဲ့ပါကိုစားလို့ရပါတယ်ဗျာကိုဟုတ်ကဲ့ကျွန်တော်ဒါကိုနိုင်ငံဒီတသမရေးရစိတ်ရေးပြီးတော့ဒီလူသားချင်းအကူအညီကံတော့နဲ့နောက်ပြီးအုပ်ချုပ်ရေးကံတော့အရက်ဖက်ဖွဲ့စည်းပေါ့နော်မန်တိုင်ကြီးလေးရနဲ့ IUG တောင်းနေတဲ့ပုံမှာဆိုရင်ကျွန်တော်တို့တွေကသူ့ရဲ့တက်ဖြစ်တဲ့ PDF တက်ပေါ့နော်ဒါဘွေးတက်မတော့နောက်ပြီးအုပ်ချုပ်ရေးရန်တရားဖက်က PA POF ဆိုပြီးတော့ဒါပြီးသူအုပ်ချုပ်ရေးရန်တရားတက်တွေပေါ့နော်ဒီတက်နှစ်ခုနဲ့ EAO ကဒါဝိုင်းကောပူပေါင်းပြီးတော့ဒါကိုဟိုစစ်အာဏာရှင်စနစ်ကိုဖျောက်ချနေတဲ့အနေထားမှာဆိုရင်ကျွန်တော်တို့ဒီအခြေအနေထိပေါ့နော်ပြီးခဲ့တဲ့အခြေအနေမှာလက်နက်ကိုက်ကန်တာကိုတစ်ချက်ပြန်ပြီးတော့တုတ်တက်ပေးပါလားကိုဒီစစ်အကောက်စီနဲ့ဆိုရင်အခြေအနေတစ်ခုဘယ်နေရာဘယ်အဆင့်ရောက်နေပြီလဲဆိုတာဆရာပုံကြားတစ်ချက်တော့တုတ်တက်ပေးလို့ရမလားခင်ဗျဟုတ်ကဲ့ခင်ဗျမင်္ဂလာပါဟုတ်အဲ့တော့ကျွန်တော်လည်းဒီမှာဟိုအစီအစဉ်လေးတွေ့တော့ကျွန်တော်လည်းဟိုဝင်ပြီးတော့ join တာပါကျေးဇူးတင်ပါတော့ဟုတ်ကဲ့ဟိုကျွန်တော်တို့ကတော့ဒါအခုလက်ရှိဟိုအခြေအနေနေထားကိုပြောလို့ရှိရင်တော့ကျွန်တော်တို့ဒါဟိုခုခံဒေါ်လန်စစ်ပေါ့နော်ခုခံဒေါ်လန်စစ်ကကျွန်တော်တို့ NUG ကကျွန်တော်တို့ပြောသလိုပဲဟိုကျွန်တော်တို့ဒုတိယအဆင့်ပေါ့နော်အဲ့တော့ငကိုတော့တော့ကျွန်တော်တို့ဟိုကိုမင်းကိုနိုင်ပြောခဲ့သလိုပဲပေါ့ငကိုတော့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုရင်အဲကိုကခုခံစစ်အတွက်ပြင်ဆင်တဲ့အဆင့်ပေါ့နော်အဲခုကတော့ခုခံစစ်ကနေကျွန်တော်တို့ကဒေါ်လန်စစ်ကိုကျွန်တော်တို့စတဲ့အစစရာနေကျွန်တော်တို့အတိုင်းအတာတစ်ခုဒီချင်းချင်းဝင်ရောက်လာပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာပေါ့နော်ကျွန်တော်တို့ကဒီတော်လန်ရေးတရက်အနေနဲ့ကျွန်တော်တို့ပြောလို့ရှိရင်အဲကျွန်တော်တို့ဟိုဟာလေးတစ်ခုပြောချင်တယ်ပေါ့နော်အဲကျွန်တော်တို့ဒီစီဝိုင်းမှာပဲဖြစ်ဖြစ်ဟိုကျွန်တော်တို့တော်လန်ရေးတရက်မှာပဲဖြစ်ဖြစ်အဲဒါမှမဟုတ်ကျွန်တော်တို့ဟိုဒီမိုကရေစီခီးစဉ်တစ်ခုအနေနဲ့ပဲကျွန်တော်တို့တိုင်းပြည်တစ်ပြည်ရဲ့တောင်းနေတဲ့ဒီမိုကရေစီခီးလမ်းကြောင်းတစ်ခုအနေနဲ့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့အဓိကကြတာတော့တော်လိုင်းကြီးတရက်ကိုဆင်နွှဲတယ်ဆိုတာကကျွန်တော်တို့အဓိကတော့ဟိုဒသနမှန်မှုအရေးကြီးတာပေါ့နော်ဒသနမှန်မှုအရေးကြီးရယ်ဆိုတော့ဥပမာကျွန်တော်တို့ကပုံမှန်အဖြစ်ဆိုလို့ရှိရင်တော်လိုင်းကြီးတရက်ကဒီတိုင်းစဉ်းစားတယ်ဆိုရင်ကျွန်တော်တို့ကဘာလို့ဆိုရင်အင်အားကြီးတယ်ဆိုလို့ရှိရင်လက်နက်အင်အားကြီးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုအခြေအနေတစ်ခုအရပိုပြီးအားသာတယ်လို့လည်းထင်စရာရှိတယ်ပေါ့နော်အဲဒါပေမဲ့ကျွန်တော်တို့ကဘာလို့ဆိုရင်တော်လိုင်းရေးမှာပဲဖြစ်ပါဖြစ်ဖြစ်အခြေခံတသနာအရေးကြီးတာပေါ့အဲကျွန်တော်တို့စစ်ကောင်စီနဲ့ကျွန်တော်တို့အခုတော်လိုင်းရေးအင်အားစုတွေနဲ့မတူတဲ့အခြေခံတသနာဘာလဲဆိုစစ်ကောင်စီကသူတို့ရဲ့ကျွန်တော်တို့အဖွဲ့အစည်းပေါ့နော်သူတို့ရဲ့နောက်ခံအကျိုးစီးပွားငကိုထက်ပိုပြီးကောင်းမှုနော်တသလုံးတိုင်းပြည်ကိုကျွန်တော်တို့စစ်ကျင်ဘွားမတက်နိုင်မှုဆိုတဲ့အခြေခံတသနာရှိရပေါ့သူတို့ကဟုတ်နော်သူတို့ဒသနာတရအနေနဲ့မရှိဘူးဆိုရင်လည်းသူတို့ရဲ့ပြုမှုဆောင်ရွက်ချက်တွေအကုန်လုံးကလည်းဒီပေါ်မှာခြေခံပြီးတော့နှစ်ပေါင်း60ကျော်ဒီတိုင်းပဲပြုမှုလာခဲ့တာပေါ့နော်အဲ့တော့ဒါကတော့သူတို့ရဲ့ philosophy ပေါ့ကျွန်တော်တို့တော်လိုင်းအဖွဲ့တွေအနေနဲ့ကလည်းကျွန်တော်တို့ balance ဆိုရင်လူတိုင်းတယောက်ချင်းစီရဲ့အခွင့်အရေးကနေဒီကျွန်တော်တို့
တက်ဆိုင်ရာလူဖွဲ့စည်းတစ်ခုလုံးရဲ့လူသားတွေအတွက်အခြေခံဒီမိုကရေစီရပိုင်ခွင့်နေပေါ့နော်ဒါတွေကျွန်တော်တို့မရခဲ့တဲ့မြန်မာလူဖွဲ့စည်းအတွက်ကျွန်တော်တို့ကဒီမိုကရေစီအခွင့်အရေးတွေရဖို့တော်လှန်နေဆိုတဲ့ philosophy အခြေခံနဲ့ပဲကျွန်တော်တို့စဉ်းစားရမယ်လို့မြင်တယ်ပေါ့နော်အခုဒေါ်လာရေးတရအနေနဲ့ပြောရင်လက်နက်ကင်ဒေါ်လာရေးလို့ပြောလို့ရှိရင်လည်းကျွန်တော်တို့ကလက်နက်ကင်ဒေါ်လာရေးအတွက်တိုင်းတာတစ်ခုထိလက်နက်တွေလည်းရလာကြတယ်အဲတော့စစ်ကောင်စီကိုကျွန်တော်တို့နှစ်ပေါင်းများစွာဒီတိုင်းနိုင်ငံရေးနီးလန်းနဲ့ရောလက်နက်ကင်နီးလန်းနဲ့ရောနှီးမျိုးစုံနဲ့တက်ခိုက်ချပြီမဲ့ကျွန်တော်တို့ဒီကာလကတော့အများအကြီးဆုံးလို့ပြောလို့ရတာပေါ့နော်အဲရင်းတော့တက်ခိုက်တယ်ဆိုတဲ့ပုံစံမျိုးမှာလည်းကျွန်တော်တို့ပေါင်းစဉ်မူဝါဒလမ်းစဉ်ရာကျွန်တော်တို့ချွတ်ချော်ခဲ့ရည်လည်းရှိတယ်အင်အားနှဲခဲ့တာလည်းရှိတယ်ဘလို့ပဲဖြစ်ဖြစ်ပြည်သူတရားလုံးပါဝင်တဲ့အနေအထားတစ်ခုပေါ့နော်အတိတ်မှာကျွန်တော်တို့မရခဲ့ဘူးပေါ့နော်အခုကတော့ကျွန်တော်တို့ကမှန်ကန်တဲ့တသနာတရားအနေနဲ့ကျွန်တော်တို့ကဒီမိုကရေစီတော်လှန်ရေးလမ်းကြောင်းတစ်ခုအနေနဲ့လည်းတသနာတရားကိုထူထောင်နိုင်တယ်ဒီပေါ်မှာလည်းကျွန်တော်တို့ကဆင်ခဲ့ပြီးတော့ဒီလမ်းကြောင်းကိုသွားဖို့အတွက်နိုင်ငံရေးလမ်းစဉ်လက်နက်ကင်လမ်းစဉ်ပေါ့နော်ဒီလမ်းစဉ်နှစ်ရလုံးကိုကျွန်တော်တို့ကအချိုးညီညီပူးပေါင်းဆောင်ရွက်နိုင်ဖို့လည်းကျွန်တော်တို့ကလိုမှာပေါ့နော်လက်ရှိကလည်းကျွန်တော်တို့ NUG ကကျွန်တော်တို့ကဒီလမ်းစဉ်တစ်ရပ်ကိုအခြေခံပြီးတော့နိုင်ငံရေးနှီးလန်းနဲ့ရောလက်နက်ကိုင်နှီးလန်းနဲ့ရောပေါ့နော်အနောက်ခုလုံးကိုအချိုးညီညီကျင့်သုံးဖို့မူဝါဒတွေချမှတ်ပြီးဆောင်ရွက်နေတယ်လို့ပဲကျွန်တော်တို့မြင်တယ်ပေါ့နော်အဲဒါကြောင့်ကျွန်တော်တို့တက်ဆိုင်ရာဒီတော်လိုင်းအင်အားစုတွေအနေနဲ့ကျွန်တော်တို့အင်အားကြီးတယ်ဆိုတဲ့အခါမှာလက်နက်အင်အားကြီးဖို့ဆိုတာမျိုးထဲကျွန်တော်တို့ကပေါင်းဆိုရင်အခြေခံတသနာဖြစ်တဲ့ဒီမိုကရေစီအခွင့်အရေးပေါ့နော်ကျွန်တော်တို့ကဒီမိုကရေစီအခွင့်အရေးလိုချင်လို့ကျွန်တော်တို့ကဆရာနာရှင်တွေကိုကျွန်တော်တို့ကတော်လန်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တသနာကလည်းကျွန်တော်တို့ကဒီအခြေခံပုံမှာကျွန်တော်တို့လုပ်နေတဲ့နေ့စဉ်အသေးအဖွဲကိစ္စလေးကစပြီးတော်လန်ရင်တရလုံးရဲ့ကျွန်တော်တို့အန်ဒီမှာရီမန်းချက်အထိပေါ့နော်အဲ့ဒီအထိကိုကျွန်တော်တို့ကတသနာမှန်မှန်နဲ့ကျွန်တော်တို့ကနိုင်ငံရေးနီလန်းရောလက်နက်ကင်လန်းစင်ရောတည်တည်ချာချာလေးကျွန်တော်တို့ကမရင်းမရန်ရှောက်တက်ဖို့တော့ကျွန်တော်တို့ကလိုမယ်လို့ထင်ပါတယ်ဒီတိုင်းလည်းလက်ရှိချိန်ထိကျွန်တော်တို့ရှောက်နေရလဲယုံကြည်ပါတယ်တချို့အဖွဲ့တွေမှာတော့တသနာအဖြစ်ကျွန်တော်တို့နိုင်ငံရေးနီလန်းအဖြစ်ပေါ့နော်အဲတချို့အာနေဒဲလို့ထင်စရာလေးလည်းရှိတယ်ပေါ့ဒါကိုလည်းကျွန်တော်တို့က NUG နေနဲ့ကျွန်တော်တို့ကတက်ဆိုင်ရာလူလူအစိပ်ပိုင်းမျိုးစုံကြားတွေပေါ့နော်ဒီတသနာကိုတည်တည်ချာချာပြန့်ဖို့အတွက်လည်းစူးစမ်းနေတယ်လို့ကျွန်တော်တို့မြင်တွေ့နေရတာပေါ့နော်အဲ့တော့အဓိကတော့ကျွန်တော်တို့ကဘောင်းဆိုရင်ဒီနှစ်ရလုံးကိုကျွန်တော်တို့ကစူးစမ်းတဲ့အခါမှာအဲလက်ရှိဒေါ်လာရေးအနေထားရပြောလို့ရှိရင်ကျွန်တော်နိုင်ငံရေးအခြေအနေရပဲဖြစ်ဖြစ်ကျွန်တော်တို့အဲကျွန်တော်တို့လက်နက်ကင်လမ်းစဉ်ရပဲဖြစ်ဖြစ်ပေါ့နော်အဲနှစ်ခုလုံးမှာကျွန်တော်တို့ကအတိုင်းအတာတစ်ခုထိအောင်မြင်တယ်လို့ပြောလို့ရပါတယ်အဲဒါပေမဲ့ဒီຢာထဲမှာလည်းကျွန်တော်တို့ဒီနှစ်ခုလုံးပေါင်းဆက်ကျင်သုံးတဲ့အခါမှာအဲလိုအပ်ချက်လေးတွေဟာဒေတာတစ်ခုချင်းဒီမှာတချို့ဒေတာတွေမှာလက်နက်ကင်ကျွန်တော်တို့တော်လှန်မှုတွေအင်အားကောင်းပေမဲ့လည်းနိုင်ငံရေးရာကျွန်တော်တို့ကအပြည်သူလူရာမှာအသိဉာဏ်တော့အသိပညာပေါ့နော်ဟိုတည်တည်ချာချာလေးနည်းနည်းရှန်ရှန်လေးအမြင့်တွေပြီးတော့ခံယူချက်ခံရမှာရှိဖို့အတွက်အဲကျွန်တော်တို့မြင့်တရားမဲ့ဟာလေးလေကျွန်တော်တို့ရှိနေတယ်လို့လေကျွန်တော်အနေနဲ့သုံးသပ်ပါတယ်ဟုတ်ကဲ့တော့ဆယ်တော့ကျွန်တော်ဒါပဲပြောပြရစီခင်ဗျဟုတ်ကဲ့ပါဟုတ်ဒီပုံမှာကျွန်တော်ဖိတောင်းချင်ပါတယ်ကျွန်တော်ဘက်ကအမြင်ကိုကျွန်တော်ဆွေးနွေးတဲ့အခါမှာဟိုဘဒုကိုမှဟိုမထိခိုက်စေလို့လဲဆန္ဒမရှိပါဘူးဒါပေမဲ့ဟိုကျွန်တော်ရှေ့တန်းအတန်းပြီးတော့ကျွန်တော်ရတိချက်အရာကျွန်တော်ဒါကိုဟိုပြောဆိုတဲ့အခါမှာမြင်တဲ့အတိုင်းကိုကျွန်တော်ပြောခွင့်ပြုပါလို့ဒါဟိုပါနော်အခုဆရာပုံညာတို့ကဒါကိုကိုကဟိုဟာတို့ကကိုနိုင်တို့ကတောင်းပန်တာကိုကြိုပြီးတော့တောင်းပန်ထားချင်တာပါကျွန်တော်တို့ဒီပုံမှာပုတ်ပွဲလေးလေးနဲ့ဒါကိုမြင်တဲ့အတိုင်းပေါ့နော်မားချင်လဲမားမယ်မန်ချင်လဲမန်မယ်ပေါ့ဒီပုံမှာဆွေးနွေးခွင့်ပြုပါလို့တောင်းဆိုချင်ပါတယ်ခင်ဗျာဒီတော့ဟုတ်ကြားရလားမသိပါဘူးကိုဟုတ်ကြားပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ဒါလေးကြိုပြောထားချင်တာပေါ့နော်ဒီတော့ကျွန်တော်ဆရာပုံညာပြောထားတဲ့ဥစ္စာကိုကြည့်ရမယ်ဆိုရင်တော့ကျွန်တော်တို့တွေကဒီအတွေးခေါ်တွေနိုင်ငံရေးအသိတွေနိုင်ငံရေးဝါဒတွေနဲ့ဟိုတွဲဖက်ပြီးတော့ဗောနော်ဒီအယူဝါဒတွေရောအသိပညာအတွေးတွေရောဒါတွေနဲ့လက်နက်ကိုက်တော်လှန်ရေးနောက်ဒီစစ်အာဏာရှင်စနစ်ကိုပြုတ်ချတဲ့တော်လှန်ရေးမှာဟိုဟန်ချဲညီညီနဲ့အရှိဟိုတလန်းချင်းတက်လာတယ်ဆိုတဲ့သဘောကိုကျွန်တော်တို့နားလည်မိပါတယ်ဗောနော်အတိုက်တာတစ်ခုထိရောင်းနေပြီဆိုတာလည်းကျွန်တော်တို့မြင်ပါတယ်ဒါလည်းလက်ခံပါမှန်ပါတယ်ဒီပုံမှာကျွန်တော်တို့ဒါကိုထပ်ပြီးတော့ဒီလက်ရှိအနေထားမှာဗောနော်စစ်ကောက်စီရဲ့ခြေလမ်းပြန် NUG ရဲ့မျော်ရည်ချက်ပေါ့ဗျာသူရဲ့မူဝါဒပေါ့နော်ဒါပဲပြောမှာပေါ့စကားအရဆိုရင်ဒီပုံမှာဆိုရင်ဒီကျွန်တော်တို့ကနိုင်ရှင်ရမှာပဲလေရန်သူနဲ့နိုင်ရှင်မယ်နောက်ပြီးရင်ဟိုဒီပုံမှာရလာနိုင်တဲ့ဒီအခွင့်အလမ်းတွေကိုကျွန်တော်တို့ဟိုအချက်လက်လမ်းကြောင်းကိုဆွဲထုတ်ကြည့်မယ်ပေါ့ဗျာရန်သူနဲ့နိုင်ရှင်မယ်ဆိုရင်ကျွန်တော်တို့ဒီလက်နက်ကိုက်တော်လိုင်းကာလာမှာဆိုရင်တော့လက်နက်
ကင်တော်လာရင်မှာခုနကဆရာပုံညပြောသလိုအင်အားကလက်နဲ့ပုံမှာမတည်ဘူးဆိုတဲ့သဘောကိုကျွန်တော်နားလည်မိပါတယ်ဒါပေမဲ့လဲလောဆယ်မှာဆိုရင်ပေါ့နော်ဒီ conventional warfare ပေါ့ကျွန်တော်တမယူကျစစ်ပွဲတစ်ခုကိုပျောက်ကြားစရာနေကူးမယ်ဆိုရင်တော့ဟို better sign နဲ့ better sign ဖို့လောက်ထိဒါဟိုလက်နဲ့တက်ဆင်ဖို့လိုမယ်လို့ကျွန်တော်နားလည်မိပါတယ်ပေါ့ဗျာဒီပုံမှာဒီပျောက်ကြားစစ်နော်တိုက်ပြီးတော့ပြန်ပြီးတော့အမြန်ဆုတ်တဲ့အနေထားမျိုးပြီးတော့စစ်ကောက်စီရဲ့ဒီဓာတ်တိုင်လေးကိုတစ်ခုချင်းလိုက်ဖြိုတာမျိုးမဟုတ်ပဲနဲ့ဒီတမေကျစစ်ပွဲကိုကူးမတာပဲဒါတော်လိုင်းရဲ့ဒါနောက်တစ်ဆင့်ကိုတက်တယ်လို့ပြောလို့လည်းရပါတယ်ပေါ့ဒါတစ်ချက်ပေါ့နော်နောက်ပြီးရင်နောက်စစ်ကောက်စီရဲ့လေကြောကန်တာဒီပုံမှာဆိုရင်မဖြစ်မနေလေဟိုပေါ့လေကြောကိုဒါကျွန်တော်တို့ပြန်လဲခုခတ်နိုင်တဲ့ဒီပခုတ်တက်လောက်ချလို့မျိုးပေါ့နော်ကျွန်တော်အခေါ်ငက်ကင်ပေါ့ဗျာအဲ့ဒါတွေလိုမယ်လို့တော့ကျွန်တော်ထင်ပါတယ်fire power ရတော်တော်လေးအင်အားကြီးတဲ့အနေထားမှာဆိုရင်စိတ်ဓာတ်အခြေခံမကောင်းပြိမယ်ပေါ့နော်လက်နက်အနေဆိုတော့ရှင်ပြတိုက်ခိုက်နိုင်တဲ့လက်နက်တပ်ဆင်မှုနဲ့ဟိုစိတ်ရေးဆွမ်းအင်တော့လိုမယ်လို့ထင်ပါတယ်ဒီပုံမှာဆရာပုံညဘယ်လိုဆွေးနွေးချင်လဲခင်ဗျာဟုတ်ဟုတ်ကဲ့ပါကိုအဲဒါကလည်းကျွန်တော်တို့ကမြေပြင်နေထားရာလက်ရှိအခြေအနေမှာနှစ်ပေါင်းကျွန်တော်တို့60ကျော်ကျွန်တော်တို့ဆရာနာရှင်ကိုတော်လှန်ခဲ့တဲ့အတွေ့အကြုံရဒါကဟိုလက်တွေ့ဟိုမြေပြင်အဖြစ်ပေါ့နော်ကျွန်တော်တို့တကယ်ကိုဖြစ်တဲ့အခြေအနေတစ်ခုပါအဲဒါကိုလည်းကျွန်တော်အနေနဲ့မငင်းပါဘူးအဲဒါပေမဲ့ကျွန်တော်တို့ကအဲတခါလျံမှာဗာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ကနိုင်ငံရေးလုပ်ငန်းရှင်ဆိုတာကျွန်တော်တို့ကရေတို့ကိစ္စမျိုးဆိုတာတဲ့ရေရှိကိစ္စမျိုးဆိုတော့အများအားကျွန်တော်တို့ခေါင်းထဲထည့်ထားဖို့လိုပါမယ်အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟာကျွန်တော်တို့ဒီလက်ရှိကျွန်တော်တို့တော်လိုင်းရေးလုပ်နေတဲ့ကျွန်တော်တို့ရီမန်းချက်ပေါ့နော်အဲရီမန်းချက်ကကျွန်တော်တို့ဘာအတွက်လုပ်နေရလဲပေါ့နော်အဲဒါကိုကျွန်တော်တို့ကအမြဲတမ်းမျက်ခြေမပြတ်ဖို့လိုပါတယ်အဲဘာဖြစ်လို့လဲဆိုတော့အဲကျွန်တော်တို့ကဘလို့ပဲတော်လိုင်းရေးတရက်ကိုကျွန်တော်တို့ကဟိုလက်နက်တစ်ခုပေါ်မှာတိဆောက်ပြီးရနေနေဥမာပေါ့နော်ကျွန်တော်နမူနာပြောပြရင်ဟိုဒီကနေ့ကျွန်တော်တို့ဖြစ်နေတဲ့ Israel နဲ့ Hamas နဲ့ကျွန်တော်တို့လက်ရှိအခြေအနေပေါ့နော်ဒါလက်ရှိ Israel ကကျွန်တော်တို့ငကိုကလေးကကျွန်တော်တို့ Palestine နဲ့မြေကိုနိုင်ငံတစ်ခုအနေနဲ့အဲကျွန်တော်တို့ကလက်ရှိကျွန်တော်တို့မျက်စိရှိမှမြင်ရတဲ့အတိုင်းဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါအစ္စရေးအနေနဲ့ကျွန်တော်တို့ကအင်အားသုံးပြီးရောကျွန်တော်တို့ကပါလက်စတိုင်းနယ်မြေရဲ့နယ်မြေတွေကိုကျွန်တော်တို့ဟိုအတိုင်းဒါတစ်ခုထိနှစ်ပေါင်းများစွာအတွင်းမှာတဖြည်းဖြည်းချင်းကျွန်တော်တို့ကချက်ထွင်ပြီးကျွန်တော်တို့ကတိုက်ပွဲတွေပေါ်ဆောင်ပြီးရောလက်နက်အင်အားနဲ့အနိုင်ယူခဲ့တာမျိုးလေကျွန်တော်တို့တွေ့ရပါတယ်မြေပြင်နေထိုင်ရာအနိုင်ရတာဖြစ်တဲ့အတွက်နယ်မြေစိုးမိုးမှုမှာတော့အစ္စရေးကကျွန်တော်တို့ပါလက်စတိုင်းနယ်မြေမှာဆိုလို့ရှိရင်အများကြီးပေါ့နော်ကျွန်တော်တို့လက်ရှိလက်ရှိနေရပါအဲဒါပေမဲ့ဒါကတော့ကျွန်တော်တို့ဘာပြောမလဲဆိုရင်လက်ရှိမြေပြင်နေထိုင်ရာကျွန်တော်တို့အောင်မြင်တယ်လို့စေးရပြောရင်ကျွန်တော်တို့အဲအစ်စေးဘက်ကပြောမယ်ဆိုပြောလို့ရတဲ့အနေထားပေါ့အဲဒါပေမဲ့ကျွန်တော်တို့ကဟိုကမ္ဘာသမိုင်းကိုကျွန်တော်တို့ပြန်ကြည့်ဖို့လိုတယ်ပေါ့နော်ဥပမာပေါ့အဲကျွန်တော်တို့မြန်မာသမိုင်းပဲကျွန်တော်တို့ကြည့်ကြအောင်ပေါ့နော်မြန်မာသမိုင်းအနေစပြီးကမ္ဘာသမိုင်းပြန်ကြည့်မယ်ဆိုရင်ဥပမာပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့တောင်ကြီးခင်မှာပဲဖြစ်ဖြစ်ကျွန်တော်တို့ကုန်းမောင်ခင်မှာပဲဖြစ်ဖြစ်ကျွန်တော်တို့ဒီဘိုးတော်ဖေရတို့အဲကျွန်တော်တို့ဘရင်နာအောင်တို့ပေါ့နော်အဲဆက်သဖြင့်ဒီလိုဒီလိုမျိုးကျွန်တော်တို့တကယ့်ကိုအင်အားကြီးတဲ့အရှိတောင်အရှာမှာကိုအင်မတန်အင်အားကြီးတဲ့ကျွန်တော်တို့စစ်တပ်ကြီးတွေပိုင်ဆိုင်ခဲ့ဦးတယ်ပေါ့ကျွန်တော်တို့လည်းအမှကျွန်တော်တို့ဘရင်နာအောင်တို့ဟန်သာဝရီကျွန်တော်တို့ဗကုခေဆိုလို့ရှိရင်ဘယ်လောက်ထိကျွန်တော်တို့ပိုင်ဆိုင်ခဲ့ဦးလဲဆိုရင်စစ်တင်ရအောင်ကျွန်တော်တို့အဲ့ခေတ်ကကိုကဟိုတနက်တွေကိုင်းတဲ့စစ်တင်ရတော့တိမ့်ချီပြီးရှိတယ်လို့ကျွန်တော်တို့ရှေ့ရဒီရာဇဝင်ကျမ်းတွေထဲမှာကျွန်တော်တို့ကြားဦးတယ်ပေါ့နော်အဲဒါပေမဲ့အဲ့ခေတ်ကလာကလည်းကျွန်တော်တို့ကချက်ထွင်ပြီးရောဟိုဘက်ကမ်ဘောဒီးယားလိုမျိုးအရှိတောင်အရှာနိုင်ငံနေစီတောင်ကျွန်တော်တို့ကဆင်ရအရာကျွန်တော်တို့တော်တော်ကိုကြီးကြီးမားမားနဲ့စိုးမိုးထားနိုင်ခဲ့တဲ့အနေအထားရှိတယ်။ဟုတ်ပဲဆိုရင်အာတန်မနိပူရာအထိပေါ့နော်။အဲဒါပေမဲ့ကျွန်တော်တို့ကဘာရှိလဲဆိုရင်အဲနိုင်ငံတစ်ခုတည်ဆောက်တဲ့အခါကျတော့ဟိုကျွန်တော်တို့ဖွဲ့စည်းတစ်ခုတည်ဆောက်တဲ့အခါကျတော့အဲကျွန်တော်တို့ကဆင်ရဟာကျွန်တော်တို့အင်အားတရက်အရာအဲကျွန်တော်ကာလအဖြစ်ပြောရင်အချိန်တိုင်းတာတစ်ခုရတော့ကျွန်တော်တို့ကထိန်းထားနိုင်တာမှန်တယ်ပေါ့။ဒါပေမဲ့အဲတက်တနာအဖြစ်ကျွန်တော်တို့ကဘာလဲဆိုရင်မှန်မှန်မှုပေါ့။ဒုဖွဲ့စည်းကိုကျွန်တော်တို့ကကောင်းမွန်တဲ့အခြေခံတွေကျွန်တော်တို့ပေးကျင်တဲ့တက်တနာမရှိဘူးဆိုလို့ရှင်ရရှိမှာကျွန်တော်တို့ကလူဖွဲ့စည်းထိန်းထားဖို့ခက်တယ်ဆိုတာမျိုးလည်းကျွန်တော်တို့အများအားကောင်းတဲ့ကိုထည့်ဖို့လိုတယ်ပေါ့နော်လက်ရှိကတခါလေးကြာရင်တော့ကျွန်တော်တို့ကခံစားချက်အရာမြေပြင်မှာကျွန်တော်တို့တွေအပေါ်ပြည်သူလူထုတွေအပေါ်ကျွန်တော်တို့စစ်ကောင်စီနဲ့အဲတရားလွန်ဖိနှိပ်မှုတွေကျွန်တော်တို့မြန်မာပြည်တဝန်းလုံးမှာလက်ရှိနေထားပေါ့နော်ခံစားနေရတာကျွန်တော်တို့ရင်ဆိုင်နေရတာဒါအားလုံးလည်းမြင်တွေ့ရတဲ့အတိုင်းပဲပေါ့နော်အဲ့တော့ကျွန်တော်တို့ကလက်ရှိသူတို့ရဲ့ခုခံသူတို့ရဲ့ကျွန်တော်တို့ဖိနှိပ်မှုကိုခုခံမှုပေါ့နော်အဲလက်တလောအဖြစ်တော့တကယ်ရေးတကြီးလိုတာဆိုတော့အခုပြောသလိုပါပဲအဲကျွန်တော်တို့လက်နက်ပေါ့နော်လက်နက်ရင်ကကျွန်တော်တို့တိုင်းတာတစ်ခုကြီးကမြေပြင်မှာအဲသူတို့ ਨੇ ရင်ဆိုင်ပြီးတော့ကျွန်တော်တို့သူတို့ရဲ့အဲတိုင်းတာတစ်ခုတိဖိနှိပ်ထားတဲ့အနေထားတစ်ခုကို
ဟိုကျွန်တော်တို့ကောင်တာပြန်လှုပ်ထားနိုင်မှာအဲကျွန်တော်တို့အနေနဲ့လူချင်းတဲ့နိုင်ငံကြီးဆိုင်ရာအခြေခံကျွန်တော်တို့ကလူဖွဲ့စည်းတွင်းဟိုဒီမိုကရေစီစံနှုန်းတွေပြန့်နှံ့မှုကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီမိုကရေစီစံနှုန်းနဲ့ကိုက်ညီတဲ့အဖွဲ့အစည်းတွေရဲ့မြေပြင်မှာရှင်သန်နိုင်မှုအတွက်အခြေအနေတစ်ခုရမယ်ပေါ့နော်ဒါကလည်းကျွန်တော်တို့ကအတိုင်းအတာတစ်ခုတည်းကမှန်တယ်ဒါပေမဲ့ကျွန်တော်ဆိုလိုချင်တာကတော့အဲ့ဒါကိုကျွန်တော်လက်မခံတာမဟုတ်ပါဘူးအဲဒါပေမဲ့ဆိုလိုချင်တာကျွန်တော်တို့လုပ်ရတိုင်းလုပ်ရတိုင်းမှာကျွန်တော်တို့ကလက်ရှိအနေအထားအရအဖွဲ့အစည်းတွေအားလုံးမှာကျွန်တော်တို့က COC တစ်ခုတည်းအောက်ကိုပေါ့နော်ကျွန်တော်တို့ကမသွားနိုင်သေးဘူးမသွားနိုင်သေးတဲ့အခါမှာအဲဘာဖြစ်လဲဆိုရင်တော်လိုင်းကြီးဟာကျွန်တော်တို့ကလက်ရှိအရှိန်ဟုန်နဲ့သွားတယ်ဆိုပြီးမှလည်းကျွန်တော်တို့ကအားလုံးဟာကျွန်တော်တို့က one command ပေါ့နော်ကျွန်တော်တို့မသွားနိုင်သေးတဲ့အခါဖြစ်တဲ့အတွက်တကယ့်တော်လိုင်းကြီးရဲ့အနိမ့်မဲ့ပန်းတိုင်ဖြစ်တဲ့လူဖွဲ့စည်းတွင်းကျွန်တော်တို့ဒီမိုကရေစီကျွန်တော်တို့ကျင့်ဝတ်တွေစံနေကျွန်တော်တို့ကျင့်သုံးမှုတွေပေါ့နော်အခြေခံကြကြပေါ့ကျွန်တော်အမြင့်တွယ်ဖို့ဆိုတာဟိုတော်လိုင်းကြီးလုံနေရင်ကာလနဲ့လည်းကျွန်တော်တို့ကဖြည့်စည်ရမယ့်တောင်းဝတရားတွေရှိတယ်လို့ကျွန်တော်အနေနဲ့တော့တသက်မြင်တာပေါ့နော်အားဖြင့်ဒီချိန်မှာတော့အဲစောစောကကိုပြောသလိုပဲမြေပြင်မှာလည်းကျွန်တော်တို့ကစစ်ကောင်စီရဲ့ဖိနှိပ်မှုတွေတကယ်ခံနေရတာဖြစ်တဲ့အတွက်အဲဒါတွေမပြောင်းပွားခင်မှာပဲအဲကိုရဲ့ဆိုရင်ချက်ကကျွန်တော်တို့ဟိုစစ်ကောင်စီရဲ့ကျွန်တော်တို့မြေပြင်ထိုးစစ်တွေကြောင့်တနေ့အရင်မမြတဲ့အခါမှာအဲလက်ရှိတောင်မှာရှင်သန်မှုခက်ခဲမယ်ဆိုတဲ့အမြင်မျိုးနဲ့ပြောသွားတာလို့ကျွန်တော်မြင်ရပါတယ်။အဲဒါကိုလည်းကျွန်တော်တို့လက်ခံပါတယ်နော်။အဲဒီတော့လက်ရှိအနေအထားအရမြေပြင်မှာလက်နက်ခဲယမ်းတွေလိုအပ်ချက်ရှိတာဟုတ်ပြီနော်။လက်နက်ခဲယမ်းဝယ်ယူဖို့အတွက်ကျွန်တော်တို့ဟိုလိုအပ်တဲ့ငွေကြေးအဲအကူအညီပံ့ပိုးတွေကျွန်တော်ပြည်သူလူထုရဲ့ပါဝင်မှုတွေကျွန်တော်တို့လိုအပ်တာပေါ့နော်ဒါကြီးလဲကျွန်တော်တို့ပြည်ချင်းမှာတကယ်ကိုခက်ခဲနေရလဲကျွန်တော်တို့သိရပါတယ်အဲကျွန်တော်တို့ကိုယ်ရင်လည်းမြင်နေရပါတယ်ဟုတ်ပြီတွေ့လဲတွေ့နေရတာပေါ့နော်အဲအဲ့အတွက်အဲဒါတွေဟာပြည်သူလူထုရဲ့ပံ့ပိုးမှုလိုအပ်ချက်ရှိတယ်ပြည်သူလူထုပါဝင်မှလာအဲကျွန်တော်တို့ကမြေပြင်မှာလက်ရှိနေထားရတိုင်းတာတစ်ခုထိဟိုစစ်ကောင်စီရဲ့ဖိနှိပ်မှုတွေကိုဟန်တားထားနိုင်မယ်ပေါ့နော်ကြောက်ကြစနစ်နဲ့ပဲဖြစ်ဖြစ်အဲကျွန်တော်တို့ကအားလုံးကျွန်တော်ပါဝင်တဲ့အဲဖယ်ရယ်ပြည်သူ့ကာကွယ်ရေးတပ်မတော်တရက်ထူထောင်ပြီးပဲဖြစ်ဖြစ်အဲလက်ရှိထူထောင်ထားတဲ့အစိပ်ပိုင်းတွေရဲ့ကျွန်တော်တို့တံပြန်ထိုးစစ်တွေမှာပဲဖြစ်ဖြစ်ဒါတွေကတော့မဖြစ်မနေလိုအပ်ချက်လည်းမှန်ပါတယ်ဒါလည်းကျွန်တော်တို့ကလက်ခံပါတယ်အဲ့တော့ဘာဖြစ်လို့ဒါမျိုးအခုအနေနဲ့မြင်ရလဲဆိုတော့ကျွန်တော်တို့ကအဲလက်ခံပြီးလို့ရပါတယ်ဘာဖြစ်လို့ဆိုတော့စစ်ကောင်စီအနေနဲ့မြေပြင်မှာကျွန်တော်တို့ကတကယ်ကိုအင်အားချင်းမမျှတဲ့လက်နက်တွေနဲ့ကျွန်တော်တော်လိုင်းရေးတပ်ဖွဲ့တွေပေါ်ကျွန်တော်တို့နော်ပြည်သူလူထုပေါ်အဲညှိမျိုးစုံနဲ့ကျွန်တော်တို့ကရရဆက်ဆက်ဖြေမုန်းနေရတယ်ရှိတာဖြစ်တဲ့အတွက်လက်ရှိမြေပြင်မှာဒါကိုကျွန်တော်တို့ကရင်ဆိုင်ရတဲ့အခါတော်တော်လေးခက်ခဲရှိနေရဖြစ်တဲ့အတွက်ဒီဟာရဲ့လိုအပ်ချက်ကိုမျှော်လင့်တာအဲကျွန်တော်တို့ရှိတဲ့နာအဲဒါကိုကျွန်တော်မငင်းပါဘူးလက်ခံပါတယ်ဆိုလိုချင်တာကတော့ကျွန်တော်တို့အဲ့ဒါလေးကောင်ထယ်ဖော်ရင်းနဲ့ကျွန်တော်ပြောချင်တာကတော့မြေပြင်မှာပြည်သူလူထုအတွက်တော်လိုင်းရည်ရဆင်နွှဲရတယ်ကျွန်တော်တို့ဒသနာကိုလည်းလက်မလွတ်သင့်ဘူးဒီဟာနဲ့ပတ်သက်ပြီးလည်းကျွန်တော်လက်နဲ့အင်အားရဖို့လောက်ကိုအရေးကြီးရှိတယ်ဆိုတာမျိုးကျွန်တော်ပြောချင်တာဘာဖြစ်လို့ဆိုတော့စောစောတမိုင်းကိုပြန်ပြောရင်တမိုင်းနဲ့ဟာမျိုးပဲအဲကျွန်တော်တို့ဒီလိုမျိုးဟိုအခြေခံကြဟိုတသနာမမှန်တဲ့စီးရေသဘောတရားတွေနဲ့တိဆောက်တဲ့နိုင်ငံပဲဖြစ်ဖြစ်ပေါ့နော်အင်ပါရာတွေပဲဖြစ်ဖြစ်ပေါ့နော်အချိန်တန်တဲ့အခါလူဖွဲ့စည်းရလက်မခံတဲ့အခါအတိုင်းတာတစ်ခုမှာကျွန်တော်တို့ပြန်ပြီးရောလျှော့ကြတဲ့အခါမျိုးရှိတယ်ဆိုတော့ပြောချင်တာဥမာပေါ့ဒီနေ့စစ်ကောင်စီကိုကြည့်စစ်ကောင်စီကနှစ်ပေါင်း60ကျော်လောက်သူတို့ရဲ့လက်နက်အင်အားနဲ့ထိန်းထားနိုင်ခဲ့တဲ့အတိုင်းပြည်ဒါပေမဲ့သူတို့ရဲ့အဲပြည်သူလူထုပေါ်ထားတဲ့လူဖွဲ့စည်းပေါ်ထားတဲ့ကျွန်တော်တို့အဲကျင့်ဝတ်တွေပေါ့နော်အဲ philosophy တွေကျွန်တော်တို့မှန်မှန်တဲ့အတွက်ဒီနေ့မှလူတွေကလက်မခံနိုင်တော့ဒီနေ့မှမဟုတ်ပါဘူးရင်းနှုံးကလေးတွေလူတွေကလက်မခံနိုင်ခဲ့တာပေါ့အဲအဲ့တော့ကျွန်တော်တို့ဟာလဲကျွန်တော်တို့တက်ဖွဲ့တွေဒီဆောက်တဲ့အခါမှာလက်နက်အင်အားရှိဖို့လိုအပ်တာမှန်တယ်လက်နက်အင်အားရှိအောင်လဲကျွန်တော်တို့လုပ်ကြရမယ်လက်နက်အင်အားရှိဖို့ကျွန်တော်တို့ပြည်သူလူထုကိုစီးယုံတဲ့အခါအဲဘာကြောင့်ကျွန်တော်တို့ကလက်နက်အင်အားလိုရတာလဲကျွန်တော်တို့ရလာတဲ့လက်နက်တွေဟာလည်းပြည်သူလူထုကိုဘယ်လိုပုံစံမျိုးနဲ့လူ့ဖွဲ့စည်းတွေမှာဘယ်လိုဒီမိုကရေစီနဲ့ဆက်ရှက်တဲ့เนาะယဉ်ကျေးမှုတွေထွန်းကားဖို့ဆိုတာမျိုးထဲထဲဝင်ဝင်ကျွန်တော်တို့ရှင်တွဲပြီးသွားမှသာလေပြည်သူလူရဲ့ပံ့ပိုးခြင်းနဲ့ပံ့ပိုးနိုင်တဲ့เนาะပံ့ပိုးလာမဲ့အင်အားတွေကကျွန်တော်တို့ကပေါင်းတယ်အရှိန်ဟုန်မပြတ်ဆက်ပြီးနေမယ်လို့ကျွန်တော်ယုံကြည်လို့ပြောတာပါဗျဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆက်ပြောပါအောင်ဗျာကိုဟုတ်ကဲ့ပါကိုဟုတ်ဆိုတော့အကိုပြောတဲ့ဥစ္စာကိုကျွန်တော်လက်ခံတယ်ဘာလို့ဆိုရင်ဒါနိုင်ငံရဲ့အသည့်ဒါသနာအတွေးခေါ်တွေကိုကျွန်တော်နိုင်ငံကဒါတော်တော်လေးကိုပဲဟောနော်နိုင်ငံရဲ့အသည့်မှာကျွန်တော်နိုင်ငံကတော်တော်လေးနောက်ကျခဲ့တဲ့အနေအထားရှိပါတယ်ဒီပုံမှာနိုင်ငံရေးချိန်မမြင့်ဘူးကြာနိုင်ငံသားတွေကဒီတဘောအလွယ်ပြောရမှာပေါ့ဆိုတော့ဒီလိုမျိုးစည်ရေးကန်တာကလက်ရှိပြည်သူတွေမျှော်လင့်နေတဲ့ဥစ္စာဆိုတာလည်းအကိုလက်ခံတယ်ဆိုတော့ကျွန်တော်နားလည်တယ်ဒီပုံမှာကျွန်တော်လည်းဒါတော်လိုင်းရဲ့တံပြန်အကျိုးထိုးစစ်ပြူဟာပေါ့ဗျာဒီပုံမှာထုတ်ပြန်ချက်တွေကိုကျွန်တော်ကြည့်လိုက်ရင်တော့ဒါဟာဟိုလက်နက်ကန်တော့ကို
ဟိုရှည်တန်းတင်ရမယ်ဆိုတဲ့သဘောတော့မှတက်ရောက်တယ်ပေါ့ဗျာဒီဒါသနာကိုအနောက်ကဒါဒေပယ်ရယ်ပုံစံမျိုးလိုက်ပြီးတော့ဒါဟိုနိုင်ငံရေးအသည့်လက်နက်ကိုင်ကဏ္ဍမှာလက်နက်ကိုင်နေတဲ့လူတွေရဲ့ကျင်းဝတ်တွေခိုင်မာလာဖို့အတွက်နိုင်ငံရေးအသည့်တွေထက်သွင်းပေးရမယ်နိုင်ငံရေးမှာဒီနိုင်ငံရေးမျိုးရည်ချက်တွေပေါ့ဗျာဒါတွေကိုလိုက်ပြီးတော့တပြေးညီလိုက်ထက်ပေးမှသာပဲလက်နက်အာဏာကိုမတည်ဆောက်တာမျိုးဖြစ်တော့တားနိုင်မှာပေါ့နော်ဒီလက်နက်ပြန်ဖြိုးတဲ့အခါမှာလည်းဒီကျင်းဝတ်တွေကိုလိုက်နာမှသာပဲဟိုစီစီလုံးလုံးနဲ့ဒီဖက်ဒရယ်တက်မတော်ပဲဖြစ်ဖြစ် PDF ပဲဖြစ်ဖြစ်ဒါပြည်သူ့ကောက်ွယ်တက်မတော်လို့ပဲပြောပြောပေါ့ဒါကိုဟိုအမြန်ဆုံးတောင်းအသွင်ကူးပြောင်းနိုင်မယ်လို့ကျွန်တော်နားလည်ပါတယ်နိုင်ငံရေးချိန်နဲ့ဒီဒသနတွေကဟိုအကိုပြောတာကိုဒါကျွန်တော်ကောက်ကောက်သိပါတယ်ကျွန်တော်လက်ရှိလုပ်နေတာလည်းဒီနိုင်ငံရေးအသည့်ကိုနားလည်တယ်လို့မျှဝေနေတာပါပဲပေါ့နော်